Okay Antivirus channel လေးကနေပြန်နေကြိုးဆိုပါတယ်ဒီကနေ့ကျွန်တော်တို့ channel လေးမှာ software တွေကို installation လုပ်တဲ့အခါမှာပေါ့အဓိက crash software တွေကို installation လုပ်တဲ့အခါမှာကျွန်တော်တို့ antivirus software တွေရဲ့ Windows Firewall setting တွေကိုဘယ်လိုပိတ်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်ဒီကနေ့ share ပေးမှာဖြစ်တယ်။ဟုတ်ပြီနော်အဲ့ဒီကောင်လေးနှစ်ခုကကြတော့သူက software တွေ installation လုပ်တဲ့အခါမှာဆိုရင်အဓိကအဖြစ် program တက်တဲ့ကောင်လေးတွေပေါ့။ဟုတ်ပြီနော်အဓိကကျွန်တော်တို့ crash software သုံးတဲ့လူတွေအတွက်ဒီကောင်လေးတော်တော်များများက installation လုပ်တဲ့အခါမှာပြဿနာဖြစ်တတ်တယ်။ဟုတ်ပြီနော်အဲ့အတွက်အဲ့ဒီနှစ်ခုကိုဘယ်လိုပိတ်မလဲဆိုတာကြည့်မယ်။အရင်ဆုံး start menu ကိုသွားမယ်။ဟုတ်ပြီနော် start menu မှာကျွန်တော်တို့က search box မှာအလွယ်တကူပဲ firewall လို့ပဲရနိုင်မယ်ဟုတ်ပြီနော် firewall လို့ရလိုက်တာနဲ့သူကဒီမှာ firewall setting နဲ့ဆိုင်တဲ့ဟာလေးပေါ်လာလိမ့်မယ်အဲ့ဒီမှာ firewall and network protection ဆိုတဲ့အကောင်လေးဟုတ်ပြီနော်ဒီကောင်လေးကိုနှိပ်မယ် Windows 10မှာလည်းတူတူပဲဟုတ်ပြီနော် Windows 10မှာတော့သူကအခုမြင်နေရတဲ့ပုံစံလေးနဲ့နည်းနည်းလေးကွာလိမ့်မယ်သူ့မှာ turn on turn off ဆိုပြီးတော့သူက button လေးတစ်ခုနဲ့လာလိမ့်မယ်ဟုတ်ပြီနော် Windows 7မှာဖြစ်ဖြစ်ဟုတ်ပြီအခုကျွန်တော်တို့ firewall and network protection setting နဲ့ရောက်ပြီဆိုရင်သူကဒီမှာ network 3ခုရှိတယ်ဟုတ်ပြီနော် network 3ခုမှာကိုအခုသုံးနေတဲ့ကောင်က public network အဓိပ္ပာယ်ကကျွန်တော်တို့က Windows 10နဲ့11လေးမှာ Wi-Fi တစ်ခုခုနဲ့ဒါမှမဟုတ်ကျိုးနဲ့ရှိတဲ့အခါမှာဆိုရင်သူကအဲ့ဒီ connection ကို private network လား public network လားဆိုရင်သူကရွေးခိုင်းတယ်ဟုတ်ပြီနော်ကိုရွေးတဲ့ပုံမှန်မျိုးဒီကောင်လေးတွေကပြောင်းသွားတယ်အခုကိုသုံးနေရက public network ဆိုရင် public network ထဲကိုနှိပ်ပြီးတော့ဒီမှာရှိတဲ့ turn on off button လေးကိုနှိပ်လိုက်တာနဲ့အဲ့ဒီ firewall ကအခုလို permission တောင်းလိုက်မယ် yes ပေးလိုက်မယ်ဆိုရင်ဒီ firewall ကပိတ်သွားလိမ့်မယ်ဟုတ်ပြီနော်ဒီမှာ firewall is off လို့ပြီးသူပြသွားလိမ့်မယ် okay အဲ့ဒါပြီးုံနဲ့မရသေးဘူးနောက်တစ်ခုကကြောက်ကျွန်တော်တို့က virus and threat protection setting ကိုပိတ်ရမယ်ဟုတ်ပြီနော် VIRUS လို့ရိုက်လိုက်မယ်ဒီမှာ virus and threat protection setting ဆိုပြီးတော့ဟုတ်ပြီနော်သူ့ထဲကိုသွားလိုက်မယ်ဒီ setting နဲ့ရောက်သွားမယ်အဲ့ဒီထဲမှာကျွန်တော်တို့ကဘယ်အောင်ပိတ်ရမလဲဆိုရင်ဒီထဲမှာရှိတဲ့ virus and threat protection setting ဆိုတဲ့ဟာလေးမှာ manage setting ဆိုပြီးတော့ဒီအောက်မှာရှိတယ်တွေ့လားဒီကောင်လေးကိုတစ်ချက်နေလိုက်မယ်နှိပ်ပြီးသွားပြီဆိုရင်ဒီထဲမှာရှိတဲ့ button နဲ့အကုန်လုံးကိုကျွန်တော်တို့က live ပိတ်လိုက်လို့ရတယ်ဒါမှမဟုတ်အပေါ်ဆုံးမှာရှိတဲ့ real time protection တစ်ခုကိုပဲပိတ်လိုက်လို့လည်းရတယ်ဟုတ်ပြီနော်ဒီကောင်လေးကိုပိတ်လိုက်မယ် yes ပိတ်လိုက်မယ်နော်ဒီကောင်လေးကိုပိတ်လိုက်ရင်အဆင်ပြေသွားပြီဒါဆိုကျွန်တော်တို့က software တွေကို installation လုပ်လို့ရသွားပြီ software တွေ installation ပြီးသွားပြီဆိုရင်ဒီကောင်လေးကိုပြန်ဖွင့်လိုက်လို့ရတယ်ဒါမှမဟုတ်သူကဒီတိုင်းထားလိုက်မယ်ဆိုရင်လည်းနောက် Windows restart ပြန်ဖွင့်တဲ့အခါမှာဒီကောင်လေးကပြန်ပွင့်သွားလိမ့်မယ်ဟုတ်ပြီနော် firewall and network protection လည်းအခုနလိုပဲကျွန်တော်တို့က turn on turn off ပြန်လုပ်လိုက်လို့ရတယ်ဟုတ်ပြီနော်ပြီးသွားဆိုရင် software installation ကအဆင်ပြေသွားလိမ့်မယ်ဟုတ်ပြီနော်ဒါ lesson လေးကို live try ကြည့်ပါအဆင်မပြေတဲ့ဘာရှင်းကျွန်တော်ကို comment မှာမေးလို့ရပါတယ်